she the mia but send we bong pe oh yo sa bo da ma lao ta ga gong ze no come on she the mia si zeng we bong pe oh come on ma ma sa bo dou kha yau ta gong ze no hey khi ma gao ya de the lo ba ta de ma ne yeah ma pyo chin be ma le pyo ya daw ma be ke khi ma gao ya de the lo ba ta de ma ne ma pyo chin be ma le pyo ya daw ma be ke san ze cha lai ta ne emily nga twei tet si ze me lai ta ne emily nga twei tet cha u na pye ba tu nai a lo ngo dou thai cha u na pye ba tu nai a lo ngo dou thai ကျတော့ဝတ်တာပဇက်ပိတ်ထားကစွန်းရွက်နဲ့စာ yeah ကျတော့ဝတ်တာပဇက်ပိတ်ထားကစွန်းရွက်နဲ့စာဒီတပတ်စာဟင်းလျာများစည်ရင်မက်ကထားတလာလုံးစာဟင်းလျာများစည်ရင်မက်ကထားတင်းကုန်နေတင်းလာငပိရတို့စရာအင်္ဂါဗုဒ္ဓဟူပဲရစီစာလူကျတော့ပရေတောက်ချဆံပြောက်ပြုတ်လိုက်ပါစနေမှဈေးမသွားရေတောက်ပိုင်းမှအိမ်မယ်ဗျာနေနေပြောမယ်ဗျာလူမှုကွန်ရက်စာမျက်နှာနေနေပြောမယ်ဗျာရှာမရှာတဲ့ဒုပိတာဖေးဆုံးဆရာကြီးများရှာမရှာတဲ့ဒုပိတာဖေးဆုံးဆရာကြီးများဝေဘန်ကြီးများသာခွဲကပားကြီးပြားသွားမယ်ချက်ဘူးကလိပ်ဖြစ်သွားတကုံးလူဟစ်လာဝေဘန်ကြီးများသာခွဲကပားကြီးပြားသွားမယ်ချက်ဘူးကလိပ်ဖြစ်သွားတကုံးလူဟစ်လာနိုင်ငံကြီးကြောင့်ပြောရင်လဲ Facebook ပေါ်မှာဆဲလူပညာပြောပြရင်လဲ comment ထဲမှာဆဲစီးပွားရေးကြောင့်ပြောတော့လဲချက်ပုတ်တဲ့တီလာပြီးဆဲမေးလဲဆဲငါလဲဆဲဆဆရကပဲပါကပြောဝင်ပြီးဆဲဆဆရကပဲမင်းလည်းဆဲငါလည်းဆဲဆဆရကပဲဆဆရကဆိုတာကဘာပြောတာလဲကွာဆဆရကဆိုတာကဘာပြောတာလဲကွာနိုင်မှုနိုင်ပြီမရင်အောင်စာလုံးကတော့ဆောင်စာလီရောက်တော့ကကြီးကဆရာကြီးလေကွာလိမ့်ပြီတိပြီမောင်အားရှိဆောင်ဆရာကြီးရပြီရပြီမောင်အားရှိဆောင်ဆရာကြီးဘန်းစကားတဲ့ကွယ်နောက်ဆုံးပေါ်ချတိမြသုံးတဲ့ဘန်းစကားပြောပုံကစမ်းပြတယ်ဘန်းစကားတဲ့ကွယ်နောက်ဆုံးပေါ်ချတိမြသုံးတဲ့ဘန်းစကားကိုကြီးကိုကြီးကိုကြီးကနေတုတ်တုတ်တုတ်ကွိကွိမာကြီးမာကြီးမာကြီးကနေအတုတ်ကောက်ကမွိမွိတဲဟောက်ပါလားငါကောင်ရတင်ပေးပါအောင်ဟာတို့လည်းအဲ့လိုပြောတဲ့ချင်းလို့တင်ပေးပါအောင်ဟာညီလေးညီလေးညီလေးကနေတပြည့်ပြည့်နဲ့ညိညိခလေးခလေးခလေးကနေအမြန်ပြောရခေဟုတ်တယ်ဟုတ်ပါတွေ့ဘူးပါအွန်လိုင်းပေါ်မှာဗျသူရစကားမားတယ်ဗျတပ်ပုံမှန်မှန်ကြသက်ပုံမားတွေထွင်ရည်တယ်ငါတော့ရင်လေးတယ်စကားအမထွင်ပြောကြငါတော့ရင်မောပါသက်ပုံမားတွေထွင်ရည်တယ်ငါတော့ရင်လေးတယ်စကားအမထွင်ပြောကြငါတော့ရင်မောပါထွင်ရင်ထွင်ရင်နောက်တော့ွယ်မူရင်ပြောက်တော့မယ်မြန်မာစကားမြန်မာမသိတောက်ထုံးနေပါပြီနောက်ရင်ပြောင်းရင်နောက်တော့ွယ်မူရင်ပြောက်တော့မယ်မြန်မာစကားမြန်မာလွဲ့တောက်ထုံးနေတာပဲရှင်နေရှိသည်များပုံအောင်ပြီတော့ပြန်ပြောလိုက်တော့မှာရည်ချင်းမှုတွေဘယောက်ကုန်ပြီတော့ထိန်းကြပါအောင်တိန်းကြပါအောင်ပြုစုပြုထောင်အောင်လောကဘာသာရှေ့ချောက်တရားဘယ်ရောက်သွားပြီတော့ထိန်းကြပါအောင်တိန်းကြပါအောင်လက်ရှာကြပါအောင်ဒီနေ့ခေတ်ရဲ့လူပညာကောင်းကြသေးလားဗျာနာမည်ကြီးရင်ပြီးတော့လားမိန်းကလေးတွေများ live လေလို့လူများလာရအပေါ်ကျဲသည်ဖြုတ်ဖြုတ်ဦးလေးကြီးတွေဝင်မကြတဲ့ကော်တဲ့သမီးလုံးတော့မယူရှုံးကြီးချွတ်ပြမယ်ဘာဆိုင်လို့လဲကွယ်မယူရှုံးကြီးချွတ်ပြမယ်ဘာဆိုင်လို့လဲကွယ်နိုင်ကျင်နာလာချွတ်ချင်နာလာလုံးဝမကွဲပြနိုင်ကျင်နာလာချွတ်ချင်နာလာလုံးဝမကွဲပြမျက်စိတွေဖွင့်နာတွေရှင်ရေအောင်ကြီးတွေပွင့်မျက်စိတွေဖွင့်နာတွေရှင်ရေအောင်ကြီးတွေပွင့်မျက်စိလမ်းကြောင်းရေနဲ့မကောက်အားလုံးဖေဟောက်လောက်မျက်စိလမ်းကြောင်းရေနဲ့မကောက်အားလုံးဖေဟောက်လောက်ရေကူးကန်နေစင်းသွားတယ်ဖေတုံးလုံးကြီးကွယ်ရေကူးကန်နေစင်းသွားတယ်ဖေတုံးလုံးကြီးကွယ်ဖေတုံးလုံးကြီးခက်လန့်လန့် Facebook ပေါ်မှာပြအားဖေတုံးလုံးကြီးခက်လန့်လန့် Facebook ပေါ်မှာပြရှင်နေရှိသည်များပုံအောင်တော့ကိုယ်စင်းလုံးကြောင့်ပြောရအောင်မင်းကပါတော့အဖွဲလုံးမှာတဲ့ပြောမယ်မင်းကအချာဆုံးမရည်ရတဲ့ပြက်လုံးနေတဲ့တညာလုံးကောင်းဟေးအာလူခမ ्या ကဖုတ်ချီသူများကြောင့်အပြစ်ရှာလိုင်းပေါ်မှာစွန့်ပြီးကီးဘုံးနဲ့ဖိုက်တာလုံးအပြစ်မှာတော့ကျွတ်စကီဟောတယ်လို့ခောက်ကြည့်လိုက်ခေါင်းထဲမှာအလွတ်ကြီးဘဲကောင်းလဲဩပါဩပါကမင်းလား
မင်းကချွတ်တာငါကမင်းလားအဲ့လိုပြောတော့မင်းငါကိုတင်းလားငါပြောတာရှင်းလားကို့ဟာကိုစဉ်းစားကိုကောင်တက်ဘူးမင်းလဲနှာဘူးသူတို့ဘာသာချွတ်ပြတာမင်းအပူမပါဘူးမျက်လုံးကခေါ်တော့အုံတော့ကခြာထူးတနာယူလို့ငါခေါ်ရင်မင်းကပြာထူးပြာဟာအော်မင်းကအဲ့လိုလားခဲ့ရောင်ဒိုးပေါက်မန်းကြောင်တခေါ်ဖိုးကြောင်ခေါင်းကြီးမြောက်ကြီးကြောက်ကလေးအချုံးလုံးမဟိုးနေရိုးကြီးခေါင်းကြီး